အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြပြချင်တဲ့အကြောင်းအရာလေးကကျွန်တော်တို့ဒီကွန်ပျူတာတွေပေါ့နော်11 Gen ကနေစပြီးတော့12 Gen 13 Gen နေမှာဖြစ်တာကျွန်တော်တို့ Windows တင်ရင် SSD ရှာမတွေ့ဘူးเนาะအဲ့ error လေးကိုကျွန်တော်ဒီနေ့ပြပြချင်ပါတယ်အဲ့ဆိုကျွန်တော်တို့ Windows တင်ရင် SSD ရှာမတွေ့တာတော့ VMD Driver မတွေ့တော့လို့ VMD Driver လုံးမဖြစ်တာပေါ့နော် VMD Driver လေးကိုပြန်မောင်းပြီးပြပြချင်တယ်ပေါ့နော်အဲ့ဆိုကျွန်တော်အခုကွန်ပျူတာတစ်လုံး Windows setup ဒီစာလှုပ်လိုက်တယ်ပေါ့နော် next နှိပ်လိုက်တယ်ခါတိုင်းလိုပဲဒါ install လုပ်တယ်ပေါ့နော်အဲ့နေထားမှာကျွန်တော်တို့ဒါ accept ပေးပြီးတော့ next custom နဲ့ရွေးတဲ့အချိန်မှာဒါဘာမပေါ်လာဘူးလဲဆိုတော့ SSD လာမပေါ်လာဘူးပေါ့နော်အဲ့တော့နောက်ထွက်တဲ့ PC တွေမှာဖြစ်တယ်ပေါ့နော်ကျွန်တော်တို့ Windows တင်ဖို့ပဲဖြစ်ဖြစ်တစ်ခုခုပေါ့နော်ကျွန်တော်တို့ Windows setup လုပ်တဲ့အနေထားမှာဒီ VM ဒီ SSD ကလာမပေါ်နေဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒီအဲ့အနေထားမှာ load driver เนาะအဲ့ဒါဆိုရင်ကျွန်တော်တို့အဲ့အနေထားမှာကျွန်တော် load driver နေပေါ့နော်ဒီ stick ထဲမှာပေါ့နော်ကျွန်တော်တို့ဒီ11 to 13 Gen ဆိုတဲ့ file လေးကျွန်တော်အခု link ချပေးထားမယ်เนาะအဲ့ file လေးကိုမိတ်ဆွေတို့ download ရလာရင် IR နဲ့ရမှာ IR ဖြည့်ချလိုက်ဖြည့်ချပြီးရင် Windows တင်တဲ့ stick ထဲမှာပေါ့နော်ဒီနေရာမှာဒီ file ကို copy ပေါ့နော်copy ကူးထည့်ထားလိုက်ပြီးတော့မှကျွန်တော်တို့ Windows 7ကိုပြန်ထိုး Windows ပြန် boot လုပ်လိုက်เนาะပြီးတော့ရင်ခုနလိုမျိုးကျွန်တော်နှိပ်တယ်လို့မျိုးပဲပေါ့နော်ဒီ load driver ကိုတစ်ချက်နှိပ်မယ်ပေါ့နော် load driver တစ်ချက်နှိပ်မယ်ပြီးရင်ကျွန်တော် browse နှိပ်မယ်เนาะအဲ့မှာကျွန်တော်တို့ဒီ Windows 7တွေက11 to 13ပေါ့နော်เนาะ11 to 13အဲ့ထဲမှာကျွန်တော်တို့ဒီအစင်စင်ပေါ့နော်ဒီ driver တွေက VMD ထိတစ်ချက်ရွေးပြီးเนาะရွေးပြီးတော့ okay ပေးမယ်အဲ့ဒါဆိုတော့ driver နှစ်ခုရွေးခိုင်းလိုက်မယ် A77F ရယ် 09AB ရယ်များသောအားဖြင့်တော့ကျွန်တော်တို့ဒုတိယဟာနေကြတာများတယ် 09AB ဒါပေမဲ့အပေါ်ဟာကိုတော့အရင်ရွေးကြည့်လိုက်မိတ်ဆွေတို့เนาะဒီအပေါ် A77F တစ်ချက်အရင်ရွေးကြည့်လိုက်เนาะပြီးတော့ရင်ကျွန်တော် next ပေါ့เนาะအဲ့ driver နှစ်ခုတည်းတစ်ခုခုရွေးပြီးသွားရင်ကျွန်တော်တို့ next ကိုနှိပ်ပေးမယ်အဲ့လိုမျိုးရွေးပြီးသွားပြီဆိုရင်တော့ခဏနေเนาะဒီမှာ SSD ပေါ်လာပြီပေါ့เนาะ SSD 953 GB ဆိုတော့ collected space ဖြစ်ပေါ်လာပြီเนาะအဲ့ဒါဆိုရင်ကျွန်တော်တို့ window လေးစပြီးတော့တင်ဆန်းကြည့်လိုက်မယ်apply okay ပေးမယ်เนาะ900တပိုင်း390တပိုင်းပိုင်းလိုက်တယ်เนาะ okay เนาะအဲ့ဒါနှစ်ပိုင်းပိုင်းပြီးရင်တပိုင်းချင်းစီကို format တစ်ချက်စီချဖို့တော့မမေ့နဲ့เนาะပြီးတော့မှကျွန်တော်တို့ဒီ partition 3ထဲမှာပေါ့เนาะ Windows စပြီးတော့ install မောင်းသွင်းလိုက်မယ်เนาะအဲ့ဆိုတော့ဒီ video လေးကတော့ဒီလောက်ပဲပေါ့เนาะ Windows တင်တဲ့အချိန်မှာဒါ SSD ရှာမတွေ့ဘူးဆိုတော့လာမေးတဲ့ message တွေအတွက်ဒါကျွန်တော်တို့ဒီ11 Gen ကနေ13 Gen အထိပေါ့နော်13 Gen ဒီဖြစ်နိုင်တယ်တခါလေးလုံးဝဒီမပေါ်ဘူးဆိုရင်လည်းတခြား Gen တွေဆိုရင် hard disk လွတ်နေရလဲဖြစ်နိုင်တယ်เนาะဒါပေမဲ့ကိုယ်သတိထားကြနောက်တစ်ခုပေါ့နော် hard disk လွတ်တာမှာ11 Gen နဲ့13 Gen ဆိုရင်တော့ဒီလိုမျိုး VMD Driver လေးတစ်ချက်သွင်းပြီးတော့ပြန်ပြီးမောင်းကြည့်ပေါ့နော်အဲ့လိုမျိုးလည်းဖြစ်နိုင်တယ်ဒါမှမဟုတ် hard disk လွတ်တာလည်းဖြစ်နိုင်တယ်ဆိုတဲ့အကြောင်းလေးကိုပြောရင်းနဲ့ဒီလိုမျိုးကျွန်တော်တို့ Windows တင်တာတို့เนาะပြီးရင်ကျွန်တော်တို့ driver သွင်းတာတို့phone software စတဲ့အခြေခံလေးတွေမိတ်ဆွေတို့လေ့လာခြင်းနဲ့ဆိုရင်ကျွန်တော်ရဲ့ TTMNG3 group လေးရှိတယ်เนาะအဲ့ group မှာလာပြီးတော့ join ပြီးတော့မိတ်ဆွေတို့ set study ပေါ့เนาะလေ့လာလို့ရတယ်ဆိုတဲ့အကြောင်းကိုပြောရင်းနဲ့ဒီ video လေးကတော့ဒီလောက်ပါပဲခင်ဗျာဟာတငယ်ချင်းဘာရီမိုင်းနေရတော့ software ဘိုင်းတိတ်မရလို့ကွာတငယ်ချင်းဟာနောက်လာတဲ့မီအကောင့်တွေဘာတွေလဲတိတ်ပြီးတော့ log တွေမနိုင်တော့ဘူးကွာဟေးဟုတ်လားဒါလေးများကွာCRTTA ထောင်ထားတဲ့ Mi Account Loss Solution Group ဆိုတဲ့ group လေးရှိတယ်လေအဲ့ထက်မှာသင်ခန်းစာတွေကိုဗီဒီယိုတွေနဲ့ရှင်းပြပေးထားတာကွာ update သင်ခန်းစာတွေတင်မကောက်ဘူးเนาะအခြေခံသင်ခန်းစာဗီဒီယိုဖိုင်တွေလည်းပါတဲ့ဟာမင်းဘာလို့စောင့်နေမှာလဲကွာအခုပဲဆက်သွယ်ပြီးတော့ဝင်လိုက်တော့